ယုံကြည်မှုမြင်ကြောင်းများကဘာတော်တာကြီးစိုးခဲ့ဘူးလေလူစုကိုင်းကြီးနဲ့ဆက်ဆက်တဲ့ပုံလေးတစ်ပုဒ်ကြားဘူးအဖေကသားဖြစ်သူရွယ်ရောက်လာချိန်မှာပညာဆုံးသင်ပေးပြီးနောက်အဲ့ရဲ့နောက်ဘက်ကတော်တန်မြင့်တဲ့တစ်ပင်စီခေါ်သွားပြီးတစ်ပင်ရဲ့ထိပ်ပြားတီတက်ခိုင်းပြီးတော့ခုန်ချခိုင်းတယ်သူရ450ပြောင်မကမြင့်တဲ့နေရာဆိုတော့ဘယ်ခုန်ချရဲပါမလဲဒီတော့အဖေဖြစ်သူကပြောတယ်ရဲကခုန်ချလိုက်ပါကွာအောက်မှာအဖေရှိသားပဲအဖေဖမ်းထားမှာပေါ့ဆိုပြီးလက်ကိုစမ်းတမ်းထားတယ်ဒီတော့သားဖြစ်သူကခုန်ချတာပေါ့တကယ်ခုန်ချလိုက်ချိန်မှာစံတန်းထားတဲ့လက်ကိုအဖေဖြစ်သူကရုပ်ပလိုက်တယ်။သားဖြစ်သူကမြေပြင်မှာလူလူလိမ့်လိမ့်ပေါ့။ဒီတော့မှအဖေဖြစ်သူကပြောတယ်။ငါသားလောကမှာအဖေရင်းတော်မယုံနဲ့တဲ့။ပညာရှင်ချို့ကအင်မတန်အကောင်းတဲ့ဒီကန်းကြီးပြူလဲသွားတာ။ဒီလိုအဖေနဲ့သားတော်မယုံနဲ့ဆိုတဲ့ယုံကြည်မှုမြင်တိတ်တူတာကြောင့်လို့ဆိုတယ်။တကယ်တော့ကျွန်တော်တို့လူမှုတိုင်းဝိုင်းသားမကနိုင်ငံရေးစီးပွားရေးအသင်းဖွဲ့တိုင်းမှာတယောက်နဲ့တယောက်အထိုက်လျောက်တော့ယုံကြည်မှုထားပေးဖို့လိုအပ်တယ်လေ။သူကူမယုံကို့တူမယုံဆိုလို့လက်တွဲလို့မှမဖြစ်နိုင်တာတချို့လည်းရှိတတ်ပါတယ်ကိုကယုံကြည်မှုဘလောက်ထားတာအချိန်ချင်းဖောက်ပြက်ပြီးဘယ်လိုမှကိုနေရာပြေးလို့မရသူတွေနည်းနည်းလေးခွင့်ရေးပေးလိုက်တာနဲ့ဘွေဖောက်လာကြတာမျိုးပေါ့ဒါကြောင့်ထင်ပါရဲ့ရှေးဘက်မှာဇကပုံတစ်ခုမှာကိုဟာကျူကိုရုတောင်မယုံနဲ့လို့ဆိုထားတာမဟုတ်လားကိုရီလူမျိုးကပူထူးတယ်တကူထဲမှာတောင်အပေါ်ပိုင်းနဲ့အောက်ပိုင်းခွဲထားသေးတာတကယ်တော့အဖေနဲ့သားတောင်မယုံနဲ့ဆိုရလောက်အထိယုံကြည်မှုမြင်သိတူနေတာလည်းမကောင်းဘူးလူတိုင်းကိုယုံကြည်ပါတယ်ဆိုတဲ့အထိယုံကြည်မှုမြင်သိရှိနေတာလည်းမကောင်းပါဘူးလောကတဘာဝရကောင်းသူဆိုးသူဒွန်တွဲနေတာမို့တင့်တင့်နဲ့ယုံကြည်မှုမြင်ထားရှိနိုင်စေဖို့ရည်ရွယ်ရင်းအရေးတော်ပုံအောင်တော်မြင်